Hi အားလုံးပဲမင်္ဂလာပါ Wins Chinese Flow မှာကြိုဆိုလိုက်ပါတယ်အပြင်ဗီဒီယိုမှာ ping ဆိုတာဘာလဲဆိုတာသိထားကြပြီဆိုတော့ဆက်လက်ပြီးတော့မှ ping မှာရှိတဲ့ b ဆိုတဲ့စုံမှုအကြောင်းကိုဆက်ပြီးလေ့လာကြရအောင်စုံမှုမှာဆိုလို့ရှိရင်23လုံးရှိပါတယ်လေချောင်းတန်ဖြစ်တဲ့波坡摸佛ရှာဖျားတန်ဖြစ်တဲ့的特呢了ဝမ်းကောင်းတန်ဖြစ်တဲ့ကခဟပုံမှန်တန်ဖြစ်တဲ့ကြီးချီရှိရှားလိတ်တန်ဖြစ်တဲ့ဇချရှရတွားကြစိတ်တန်ဖြစ်တဲ့ဇစစပုံမှန်တန်ဖြစ်တဲ့ရီဝဒီမှာဆိုလို့ရှိရင်ရှားလိုက်တန်ဖြစ်တဲ့ဇချရှရနဲ့တွားကြစိတ်တန်ဖြစ်တဲ့ဇစစအဲ့ဒီနှစ်ခုကိုအမြဲတမ်းမားလေးမှာထားရှိကြပါတယ်မကွဲမပြားလည်းဖြစ်တတ်ကြပါတယ်အဲ့ဒါကြောင့်မလို့ဒါတွေပိုင်နိုင်ဖို့အတွက်အားရင်အားတလို့ပါစကအတန်ထွက်ပြီးတော့မှလေ့လာဖို့လေ့ကျင့်ဖို့တိုက်တွန်းပါတယ်โอเคအဲ့ဒါဆိုလို့ရှိရင်နောက်ဗီဒီယိုမှာဆက်တွေ့ကြအောင် bye bye